ကျောင်းဝင်းတွင်ရဟန်းကြသောဆရာကျမများ၏ပေတော်သူအပေါ်ကျောင်းဝင်းကျုံဘုရားဆက်တဲ့တန်လျောင်းနှင့်ဒီကတဝဲ၏ကျောင်းဝင်းကျေစရည်တွင်လိုအပ်ချက်များရှိနေခြင်းတို့ကကျောင်းသားများနှင့်ရက်သားများ၏ဘာဝဆောင်ဝယ်မှုဖြင့်ဒဏ္ဍာရှိနိုင်၏ကျောင်းသားတွင်ပေတော်သူ၏အလောင်းအားကျောင်းဝင်းရရှိကြပါသည်။ယခုခရီးသည်တက္ကသိုလ်ကျောင်းဝင်းအတွင်ပညာရေးနှင့်မတက်ဆိုင်သောမေယာမြေတက်ကျော်၏အတွက်ကျေးပွ
tu vois, là, bien sûr. Ça va être un peu plus tard, il y a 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 un peu plus tard, il看你有变化，搞变呀！跟老豆，搞到搞到变了，搞到哪一方去？木上会，然后搞完钱，搞到变什么搞？啥啥啥的，完那个老三呀，搞到什么搞？变非洲。